ဒီနေ့ထိတဲ့တိုက်ပွဲဖြစ်ပွားမှုအစီအစဉ်ကတော့ရှမ်းပြည်နယ်အရှင်မြောက်ဘက်မှာတော့တာရွှေထံဘက်မှာကျွန်တော်ထိတွေ့တိုက်ပွဲအနှံငယ်ဖြစ်ပွားခဲ့တာရှိပါတယ်အပြင်ကျွန်တော်တို့ရခိုင်ပြည်နယ်ဘက်မှာတော့ဒါပလဝရဲ့မြောက်ဘက်နှုံဘူးကိုမနေ့7:45 လောက်မှာလာရောက်တိုက်ခိုက်ခဲ့တာရှိတယ်ပြီးရင်ဒါရန်သူတွေနဲ့အကြဆုံများစွာနဲ့ပြန်လဲဆုတ်ခွာသွားတယ်မျိုးရှိပါတယ်တချို့သောရခိုင်ပြည်နယ်တွေကကျွန်တော်တို့အင်အားနည်းတဲ့ဒါရဲတပ်ဖွဲ့လုံခြုံရေးယူနေတဲ့စခန်းတွေကိုကျွန်တော်တို့ပြန်ပြီးတော့ပေါင်းထားတာရှိတယ်အဲဒါတွေကိုလည်းဒါသူတို့အနေနဲ့တိုက်ခိုက်သိမ်းပိုက်ရမည်ပြီဆိုတော့ကြာဝါဒပြန်ကြရှိတယ်အဲဒီကျွန်တော်တို့အနေနဲ့ကတော့အင်အားနဲ့စခန်းလေးများကိုပြီးပြီးပါအရဆင်းပြီးပြီးပါအရပြန်တဲ့ပေါင်းစည်းမှုလုပ်နေရရှိတယ်ဘန်ကောမှာတော့ကျွန်တော်တို့မနေ့ကကျွန်တော်ပြောတဲ့တက္ကသိုလ်ဘန်ကောတက္ကသိုလ်ဝင်ထဲကနေဆရာဆရာမတွေကဲထုတ်ဖို့လှုပ်ဆောင်ခဲ့တယ်ဒါဒီနေ့28ရက်လောက်ကျွန်တော်တို့ဒါပြန်လဲလွတ်မြောက်နိုင်ခဲ့တယ်ဒီတက္ကသိုလ်ဝင်တွေကဒီပါမောက္ခချုပ်အိမ်ထဲမှာပိတ်နေတယ်ပိတ်မိနေတယ်ဆရာဆရာမ3ယောက်ပါမောက္ခချုပ်ပါဝင်ကျွန်တော်ဆရာဆရာမ3ယောက်နဲ့ဒါကလေး3ယောက်ကိုတော့ဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရတယ်အခုချိန်ထိတော့တက္ကသိုလ်ဝင်ထဲမှာဝင်ပြီးတော့ကျွန်တော်တို့ဒါဖြတ်စည်းရတယ်ဆောင်ရွက်နေတယ်ဖြစ်တယ်ကျွန်တော်အနေနဲ့ပြောချင်တော့ဒီရန်ကောတက္ကသိုလ်ဆိုတာကကြားပြီးနေတစ်ခုလုံးအတွက်ပညာရေးကဏ္ဍမှာအရေးပါတဲ့နေရာဖြစ်တယ်အဲ့မှာစာသင်ကြားနေတဲ့ဆရာဆရာမတွေပညာသင်ကြားနေတဲ့ကျောင်းသားကျောင်းသူတွေဒီအဓိကကတော့ဒါကရားပြည်နယ်ရဲ့အနာဂတ်ကရားပြည်နယ်ရဲ့ပညာရေးပဲဖြစ်တယ်ဒီ PDF အနီကံအကျံပဲ့အဖွဲ့ KMPB အကျံပဲ့အဖွဲ့ဟာကိုပြည်နယ်ရဲ့အနာဂတ်နဲ့ကိုပြည်နယ်ရဲ့ပညာတတ်များကိုပြန်လဲဖြက်စီးပြနေတာပဲဖြစ်တယ်ဒီလိုမျိုးလောက်ဆောင်မှုမျိုးတွေကိုပြည်သူလူထုတရားလုံးကသိရှိရမှာဖြစ်တယ် NUG PDF အမေရိကန်အကြမ်းဖက်အဖွဲ့တွေဟာသူတို့ကပြောဆိုနေကြတဲ့တိုင်းပြည်လုံးပေါ့တိုင်းပြည်တစ်ခုလုံးကိုဖျက်ဆီးပြနေတာဖြစ်တယ်မျိုးပြတွေကိုဖျက်ဆီးတယ်တိုက်ခိုက်တယ်စေရင်နဲ့မဆိုင်တဲ့နေရာတွေကိုတိုက်ခိုက်တယ်ဖျက်ဆီးတယ်စေယုံစေကန်းအစတိုက်ခိုက်ဖျက်ဆီးတယ်စာသင်ကျောင်းနေရာအစတိုက်ခိုက်တယ်ဖျက်ဆီးတယ်ပညာရေးဝန်ထမ်းတွေကျမ်းမာရေးဝန်ထမ်းတွေဆရာတိုက်ခိုက်ဖျက်ဆီးတာမျိုးဖြစ်တယ်ဒါတွေကိုပြည်သူတရားလုံးကဝိုင်းနေစန့်ကျင်ပြီးအမြင့်ပြချေမှုန်းသွားမှာဖြစ်တယ်လို့ပဲပြောချင်ပါတယ်ကျေးဇူးတင်ပါတယ်